တန်25-26ငါဘွားရဲ့ပတ်ချလဲတောင်းနာမှာစီးပွားရေးလူမှုရေးချစ်ရေးပြဿနာတွေမြောက်များဆိုရအားလုံးက6ချားတဲ့ဖြစ်နေတော့လက်ကလေးပဲထောင်းမှာ day 1နဲ့အခုချိန်ကြီးစောက်ပြီးစိုက်ခဲ့ဦးဘယ်ကောင်းမှငါဆိုပေမဲ့တတိတဲ့နေ့ PR တွေပို့ပြီးတော့များလာကိုကြီးရောပါရမာပြီးမှလူငယ်နဲ့ကြုံတွေ့နေရတဲ့ဘွားတဲ့ရိုးသားတဲ့ဝန်ခံရရင်တော့စာမှာတော့နိုင်ငံခြားမှာကျောင်းတွေဘာတွေတက်နိုင်တဲ့ကောင်းတွေကိုအားကြတာမှားသွားစာလို့ရမှလည်းပြင်းတရားကောင်းတယ်ကြုံရမယ့်ပြဿနာအားလုံးထိတ်ဆက်ဖြစ်ရှင်းกว่าတော့ကြောက်နေတယ်လို့ငါကပြောခဲ့တဲ့စကားတွေကိုပြန် remind လို့ right လုံးမှာစဉ်းစားများတဲ့ငယ်စဉ်ဘွားတဲ့ childhood ကနေတခုတော့ main လေးကြောက်ကြောင်ပဲတဲ့ရခွဲရမလို့မခွဲရမလို့နဲ့ဘွားကိုရုပ်ရှင်တွေကလူကိုတင်ကြဖို့မင်းသားနဲ့မသိစတဲ့မညာရင်မညာရင်တခက်ရပြတဲ့နောက်တစ်ပုတ်ကိုစတင်ကြပို့တဲ့စုပို့တဲ့စုပို့တဲ့စုဒီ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 တဲ့စုပို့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 တဲ့စုဒီတဲ့စုဒီတဲ့စုစာသားပိုင်းဆိုင်အုံတော့ထဲမှာပြန့်ရှဲနေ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 